ကျေးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျားယနေ့ညသာသနာတော်နှစ်2566နှစ်ဩဇာတက္ကရာ1384ခုနှစ်ပြာဆိုလဇန်14ရက်2023ခုနှစ်ဇန်နဝါရီလ4ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥဆိုင်ဖို့ချင်း66နှစ်ပြည့်မွေးနေ့ကုသိုလ်အဖြစ်ဇနီးဒေါ်နန်းခန်းနိုင်မိသားစုနှင့်ရွှေမျိုးမောင်နှမများကွယ်လွန်သူမိဘနှစ်ပါးအားရည်စု၍ကျင့်ရစ်သူသားသမီးများဖြစ်ကြသောဒေါ်ပြုံးဒေါ်ချိုချိုသိန်းဦးဝင်းနိုင်ဒေါ်အေးအေးသက်ဦးစစ်နိုင်မိသားစုနေပြည်တော်မန္တလေးမြို့နေဦးကျော်ရွှေဒေါ်မမိုးကျော်သမီးအေးငိမ့်ဖြူထေးဤဝါတာတော်ရာဆိုးမြေသရာပြည့်စုံဟိန်တရားရွှေစင်ရောင်းဝယ်ရေးနှင့်မိုးမိုးကျော်ရောင်းဝယ်ရေးမိသားစုတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသမီးနဲ့ဆက်လျင်၍ကျေးတော်ရှင်ပါမခကျုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံဘုရားပြည့်တော်ခြေတော်သို့ဥခ၍ရိုသေစွာလျှောက်ထားအပ်ပါသည်ဘုရား1384ခုနှစ်ပြာသူလဆန်း14ရက်2023ခုနှစ်ဇန်နဝါရီလ4ရက်ဗုဒ္ဓဟူးနေ့၌အွန်လိုင်းမှာဟောကြားသောအချုပ်နှောင်ခံရခြင်းနှင့်အချုပ်နှောင်မှလွတ်မြောက်ခြင်းအကြောင်းတရားဒေသနာတော်ဒီကနေ့မြန်မာလွတ်လပ်ရေးနေ့ဆိုတော့အချုပ်နှောင်ခံရခြင်းနဲ့အချုပ်နှောင်ခံရခြင်းမှလွတ်မြောက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့တန်တရားမှာကျင့်လဲကြတဲ့တတ္တဝါတွေရဲ့အခြေအနေတစ်ခုဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေနဲ့စัจကြည့်အောင်ဘသူတွေဟာအချုပ်နှောင်ခံရတယ်လဲဘသူတွေကအချုပ်နှောင်ကလွတ်မြောက်တယ်လဲဆိုလောကမှာတော့အခေါ်အသုံးကတစ်မျိုးစီပေါ့နော်ချုပ်နှောင်ခံရတယ်ဆိုတာရှိတယ်ချုပ်နှောင်ကလွတ်မြောက်တယ်ဆိုတာရှိတယ်ထို့တူပဲတရားဓမ္မဆိုင်ရာကကြည့်လိုက်မယ်ဆိုလို့ရှိရင်အချုပ်အနှောင်ခံရတဲ့လူတွေရှိတယ်အချုပ်နှောင်ကလွတ်မြောက်တဲ့ပုဂ္ဂိုလ်တွေရှိတယ်နော်ပဂတိလောကမှာလည်းဒီနှစ်မျိုးရှိတယ်လို့ဓမ္မအတိတရားလောကဘက်မှာလည်းပဲဒီနှစ်မျိုးရှိတယ်ဆိုတာသိထားတဲ့အဲ့လိုမသိလို့ရှိရင်ကိုဟာချုပ်နှောင်ခံရတဲ့ပုဂ္ဂိုလ်ဖြစ်ပါလေရဲ့နဲ့အချုပ်နှောင်မှာလွတ်မြောက်နေတယ်လို့ထင်အောင်ထင်နေကြလိမ့်မယ်အဲ့တော့အချုပ်နှောင်ခံရသူဆိုတာဓမ္မရှုထောင့်ကနေကြည့်မယ်ဆိုရင်ဘယ်သူတွေလဲအချုပ်နှောင်ကလွတ်မြောက်သူဆိုတာဓမ္မရှုထောင့်ကကြည့်ရင်ဘယ်ပုဂ္ဂိုလ်တွေလဲဆိုမြတ်စွာဘုရားဟောတဲ့သုတ်တံလေးတစ်ခုအခြေခံပြီးတော့ဟောမှာပါဘုန်းကြီးတို့ရဲ့ကိုယ်ပိုင်ဉာဏ်နဲ့ဟောတာမဟုတ်ပါဘူးမြတ်စွာဘုရားရဲ့ဆုံးမတရားတော်ထဲမှာဥပါဓိယမာနဆိုတဲ့သုတ်တံလေးတစ်ခုရှိတယ်တန်ရုပ်ပါဠိတော်ထဲမှာဥပါဓိယမာနသုတ်တယ်ဥပါဓိယမာနရဲ့အဓိပ္ပာယ်ကဆွဲလန်းတာဆွဲလန်းသူလို့အဓိပ္ပာယ်ရှာတယ်ဆွဲလန်းခြင်းဆွဲလန်းသူအဲ့ဒီကလုံးလေးနဲ့အသုံးပြုပြီးတော့ဟောတာဖြစ်တယ်ပေါ့ဒီသုတ်တန်လေးဟောတဲ့အခါမှာယဟန်နေအများကြီးကိုဟောတာမဟုတ်ဘူးယဟန်တစ်ပါးတည်းကိုဟောတာတာဝတိမြို့စေရွန်ကျောင်းမှာမြတ်စွာဘုရားသရင်သုံးနေတဲ့အချိန်မှာယဟန်တော်တစ်ပါးဟာမြတ်စွာဘုရားထံလာရောက်စိတ်ကတ်တယ်လာရောက်စိတ်ကပ်ပြီးမြတ်စွာဘုရားကိုရိုးသေးသေးလေးလေးစားစားနဲ့ရှ िख ုဥချပြီးအနိနာထိုင်နေကတရားတောင်းနေပေါ့နော်သူတရားတောင်းတာပါတော့ဆိုရင်
ရှင်ဘုရားတဲ့တပည့်တော်ကိုတရားတစ်ပုဒ်လောက်အကျဉ်းလေးကိုဟောပေးစပါတဲ့လိုက်နာကျင့်သုံးရမယ်အဆုံးမဩဝါဒလေးတပည့်တော်ကိုအကျဉ်းကလေးဟောပေးပါသူကတောင်းတာအကျဲမတောင်းဘူးအကျဉ်းမဲ့တောင်းအကျဉ်းလေးတပည့်တော်ကိုဟောပေးပါတဲ့ရှင်ဘုရားဟောပေးတဲ့အတိုင်းတပည့်တော်ဟာတပါးတည်းစိတ်ညစ်ရရက်သွားပြီးတော့မမေးမလျော့ဥတည်ချက်ပြည့်ပြည့်ဝဝနဲ့တရားဓမ္မကြိုးစားအထုတ်ပြီးနေချင်ပါတယ်ဒီလိုယဟန်နေလေလောကမှာရှိတယ်နော်လုံးဝလွတ်မြောက်ခြင်းလို့သူ့ဩဝါဒတရားအတူလေးဟောပေးပါတဲ့အဲ့တရားနာရလို့ရှိရင်သူဟာတပါးရဲ့စိတ်ကိုစိတ်ညစ်ရရချင်းကပ်ပြီးတော့အသက်နဲ့ခန္ဓာမငဲ့ကွက်ဖဲနဲ့နိဗ္ဗာန်ကိုဥတည်တဲ့စိတ်နဲ့သူဟာတရားထုတ်ပါမယ်လို့အဲ့လိုလျှောက်တာအဲ့လိုလျှောက်တော့မြတ်စွာဘုရားလည်းအတူလေးပဲဟောလိုက်တာသူဘုရားဟောတဲ့အတူလေးကိုမှတ်ထားပါပါဠိလိုလည်းမခက်ပါဘူးဥပါတိယမာနောဖတ်တော်မာရတာဥပါတိယမာနောဖတ်တော်မာရတာမင်းဆွဲလန်းလို့ရှိရင်နဲ့မနတ်ရဲ့အနှောင်ဖွဲ့ကိုခံရလိမ့်မယ်ဆွဲလန်းနေလို့ရှိရင်မနတ်ရဲ့အနှောင်ဖွဲ့ကိုခံရလိမ့်မယ်အနုပါတိယမာနောမုတ်တော်ပါပိမတ္တတာပါပိမတောမဆွဲလန်းမှုဆိုလို့ရှိရင်စိတ်ယုံမှရှိတဲ့မနတ်ရဲ့လက်ကလွတ်လိမ့်မယ်ဒါဒီတာလေးတွေပဲဟောတာနော်ဒါလေးပဲဟောတယ်သူကလည်းအတူကျုပ်လေးဟောပါဆိုမင်းဆွဲလန်းနေသမျှကာလပတ်လုံးအချုပ်နှောင်ခံရမယ်လို့ပြောတာဆွဲလန်းမှုမရှိတော့မှမင်းအချုပ်နှောင်ကလွတ်ပြောက်မယ်ဒီစကားကိုဆိုလို့ရမယ်ဒီနေရာမှာအချုပ်နှောင်နေဓမ္မရေးရနဲ့ပတ်သက်ပြီးတော့တန်မြတ်ဩကမလွတ်ထတွေမှန်သမျှမနတ်ရဲ့အချုပ်နှောင်လို့ဒီလိုတင်စားပြီးတော့ဟောတာမြတ်စွာဘုရားတင်စားပြီးတော့ဟောလိုက်တာမနတ်ရဲ့စိတ်တိုင်းညဖြစ်နေလို့မနတ်ရဲ့အချုပ်နှောင်ပဲဆွဲလန်းနေသမျှမင်းဟာအချုပ်နှောင်ခံရလိမ့်မယ်ဆွဲလွန်မှုမရှိတဲ့အခါမှာမင်းလွတ်မြောက်လိမ့်မယ်အဲ့လိုဟောလိုက်တော့အဲ့ဒီယံကချက်ချင်းသဘောပေါက်သွားတယ်ပေါက်တော့သူကဖះကိုလျှောက်တယ်အညတံဘဂဝါအညတံဒုက္ကတာရှင်ပြတပည့်တော့နားလဲပါပြီနားလဲပါပြီချက်ချင်းသူကတပည့်တော့နားလဲပြီတဲ့အဲ့လောက်ဆိုရင်သူ့အတွက်လုံလောက်ပြီပေါ့အဲ့တော့မြတ်စွာဘုရားသူ့တကယ်သိတာဟုတ်ကလားသူကလုံလောက်ပါပြီလို့ဆိုတပည့်တော့သိပါပြီဆိုတော့ကဲတော့ပြင်ငါပြောတဲ့အကျဉ်းလေးကိုမင်းကသိတယ်လို့ပြောတယ်ဘယ်လိုနားလဲတာလဲဘယ်လိုသိတာလဲရှင်းပြသမှာသူသဘောပေါက်ပုံကိုမြတ်စွာဘုရားကပေးလိုက်တဲ့အခါကျတော့သူနားလဲသွားတာဘယ်လိုနားလဲတော့ဆိုအရှင်ဘုရားတဲ့ရုပ်တရားကိုဆွဲလန်းလို့ရှိရင်မနတ်ရဲ့အနှောင်ဖွဲ့ခံရမှာပဲခန္ဓာ၅ပါးနဲ့သူကဖြေလိုက်တယ်ရုပ်ခန္ဓာကိုဆွဲလန်းရင်လည်းမနတ်ရဲ့အနှောင်ဖွဲ့ခံရမယ်ဝေဒနာလို့ဆိုတဲ့စိတ်ခံစားချက်ကိုဆွဲလန်းရင်လည်းပဲမနတ်ရဲ့အနှောင်ဖွဲ့ခံရမယ်ချုပ်နှောင်တာခံရမယ်စိတ်ရဲ့မှတ်သားမှုတင်ညာဆိုတဲ့ခန္ဓာကိုဆွဲလန်းလို့ရှိရင်လေမနတ်ရဲ့အနှောင်ဖွဲ့ချုပ်နှောင်အဲ့တော့ခန္ဓာ၅ပါးကိုဆွဲလန်းနေသမျှ
အထောင်ဖွဲ့နှောက်ဖွဲ့ခြင်းကိုခံရမှာဖြစ်တယ်တဲ့အဲ့ဒီခန္ဓာ၅ပါးကိုမဆွဲလန်းတော့ဘူးဆိုလို့ရှိရင်တော့စိတ်ယုတ်မှရှိတဲ့မနတ်ရဲ့နှောက်ဖွဲ့ကလွတ်မြောက်ခြင်းပဲဖြစ်ပါတယ်ခန္ဓာနဲ့ဖြေလိုက်တာခန္ဓာ၅ပါးနဲ့ဖြေလိုက်ဒီလိုမြတ်စွာဘုရားအကျဉ်းချုပ်ဟောတဲ့စကားလေးကိုတပည့်တော်အခုလို့နားလဲပါတယ်ဆိုမြတ်စွာဘုရားကတာဓုတာဓုဘိက္ခုအေးကောင်းတယ်နော်မင်းငါပြောတဲ့အကျဉ်းချုပ်ကလေးကိုနားလဲတာပဲဟုတ်တယ်ရှုခန္ဓာကိုဆွဲလိုက်ရင်လည်းအချုပ်နှောင်ခံရလိမ့်မယ်စိတ်ခံစားချက်ကိုဆွဲလိုက်ရင်လည်းအချုပ်နှောင်ခံရလိမ့်မယ်အမှတ်တင်ညာပေါ်မှာဆွဲလိုက်ရင်လည်းအချုပ်နှောင်ခံရလိမ့်မယ်ကြံတွေးခြင်းလှုပ်ဆောင်ခြင်းဆိုတဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားတွေကိုဆွဲလန်းလို့ရှင်လည်းနောက်ဖွဲ့ခြင်းခံရလိမ့်မယ်အသိစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာကိုဆွဲလန်းရင်လည်းနောက်ဖွဲ့ခံရလိမ့်မယ်မဆွဲလန်းမှုဆိုရင်တော့အနောက်ဖွဲ့ကလွန်မြောက်တာဖြစ်တယ်လို့မင်းပြောတဲ့အတိုင်းပဲငါဟောတဲ့နော်ဆွဲလန်းရင်ချုပ်နှောင်မှုကိုခံရတယ်ဆွဲလန်းမှုမရှိဘူးဆိုရင်ချုပ်နှောင်မှုကလွတ်မြောက်တယ်ဆိုတဲ့ထိစကလုံးရဲ့အထိပ္ပယ်ကိုမင်းပြောတဲ့အတိုင်းမှတ်ပါဟုတ်တယ်ဒီတိုင်းပဲဒါကမ္မထံပေးလိုက်တာပဲဝိပဿနာကမ္မထံနော်အဲ့တော့အဲ့ဒီယဟန်တော်လေးကဝါမျက်ဝန္တာနဲ့မြတ်စွာဘုရားကမိန့်ကြားလိုက်တဲ့စကားကိုဝါမျက်ဝန္တာလက်ခံပြီးတော့နေရာထဘုရားကိုရှိခိုးအယုသိပေးပြီးတော့ထွက်ခွာသွားတယ်သိမကြပါဘူးထွက်ခွာသွားပြီးတဲ့နောက်သူဟာတပါးတဲ့စိတ်ငြိမ်ရတော့အရက်ကိုချင့်ကပ်ပြီးတော့စိတ်ဆန္ဒပြင်းပြင်းပြပြနဲ့ဥတည်ချက်တခုတည်းထားပြီးတော့ကြိုးစားလိုက်တဲ့အခါမှာဘုရားဘာသာဝင်သူတော်စင်တို့ရဲ့ရှီမန်းချက်ဥတည်ချက်ပန်းတိုင်လို့ခေါ်တဲ့ဗြဟ္မစရိယဆိုတဲ့အကျင့်မြတ်ရဲ့အဆုံးသတ်အရတ္တမေရတ္တဖို့နိဗ္ဗာန်ကိုတွေ့ရှိသွားတာပဲဖြစ်တယ်။ဒါလေးနဲ့ဒီမဲ့တရားတို့တရားမြတ်ရသွားတဲ့ပုဂ္ဂိုလ်ရှိတယ်နော်။သူကတကယ်အကျိုးရှိသွားပြီးတော့တရားတို့တရားမြတ်ရတဲ့အခါမှာသူ့ကိုယ်သူဆုံးဖြတ်နိုင်သွားတယ်။ခိနဇာတိပရိတရေနေမှုငါမှာကုံသွားပြီ။ဟုတိတံမြမစရိယံမဂ္ဂရှိပအကျင့်ကျင့်တာပြည့်စုံသွားပြီပြည့်စွာကျင့်သုံးပြီကတံကရဏီယံနောက်ထပ်လှုပ်เสียမှန်သမျှသူလှုပ်ပြီးပြီနာပရံအိဋ္ဌတယနောက်ထပ်လှုပ်เสียမရှိတော့ဘူးယဟနာဖြစ်သွားလို့ရှိရင်တရားကျင့်တဲ့လုပ်ငန်းဆုံးသွားပြီလေပြည့်တတ်ပဲတရားကျင့်တာဟာနိဗ္ဗာန်ကိုတွေးဖို့ကျင့်တာပဲနိဗ္ဗာန်ကိုတွေးပြီးတာနဲ့တရားကျင့်တဲ့အလုပ်ဟာပြီးသွားပြီပြီးတော့လို့ပြီးတာနဲ့တပြိုင်နက်ဘဝလည်းပဲဆုံးသက်သွားပြီနောက်ဖြစ်เสียအကြောင်းမရှိတော့ဘူးအဲ့တော့ဒီနေရာမှာဘဝဆုံးသက်သွားပြီနောက်ဖြစ်เสียအကြောင်းမရှိတော့ဘူးဆိုတဲ့နေရာလေးမှာနှစ်ခုမှတ်သားဖို့လိုတယ်တရားဓမ္မကျင့်လို့အစိမ့်မြင့်တဲ့အရဟတမေရတ္တဖို့ဆိုတဲ့မဉ္ဇဉ်ကိုရှားလိုက်ပြီးဆိုလို့ရှိရင်ရှင်ထဲမှာရှိတဲ့ဆွဲလန်းမှုတွေတန်ရောစင်တွေစိတ်ရဲ့အညစ်အကြေးတွေကိလေသာတွေဟာချုပ်ငြိမ်းသွားတယ်နောက်ထပ်ပေါ်စရာအကြောင်းမရှိတော့ဘယ်လိုအာယုန်နဲ့တွေ့ကိလေသာဆိုတာမဖြစ်တော့ဆိုပါစို့ဘလောက်လိုချင်စရာကောင်းတဲ့အာယုန်နဲ့တွေ့လောဘမဖြစ်တော့
ဘလောက်စိတ်ဆိုးစရာကောင်းတဲ့အခြေအနေနဲ့တွေ့လဲစိတ်ဆိုးတာမရှိတော့အဲ့လိုဆိုလို့တယ်နော်တမန်အပြင်တော့လူတွေကအမြဲတမ်းစိတ်ဆိုးနေတာမှမဟုတ်တာအမြဲတမ်းလိုချင်နေတာလည်းမဟုတ်ဘူးလေတမန်အပြင်အမြဲတမ်းလောဘတွေဖြစ်နေတာမဟုတ်ဘူးအမြဲတမ်းဒေါသတွေဖြစ်နေတာမဟုတ်ဘူးမောဟကတော့ဖြစ်ကောင်းဖြစ်လိမ့်မယ်အမှန်မသိတဲ့အချိန်မှာမောဟဖြစ်နေအဲ့တော့အမြဲတမ်းဖြစ်နေတာမဟုတ်ဘူးအခုဆိုဖြစ်တဲ့အချိန်ကြမှာဖြစ်တာအဲ့တော့လောဘဆိုတာလည်းအမြဲတမ်းဖြစ်နေတာမဟုတ်ဘူးဒေါသဆိုတာလည်းအမြဲတမ်းဖြစ်နေတာမဟုတ်ဘူးသို့တော့အကြောင်းမရှိလို့မဖြစ်တဲ့အဖြစ်မျိုးမဟုတ်ဘူးအကြောင်းရှိရဲ့တန်းနဲ့မဖြစ်တာအဲ့ဒါပါဥပမာ gas မီးချစ်တွေထဲမှာအထဲထဲမှာ gas ထည့်ထားတာကုန်နေတယ်မီးချစ်လည်းမီးမတောက်တော့ဘာလို့အခြေခံမရှိတော့တာမီးချစ်ဆန်ရမ်းတန်လေးမှာရမ်းမပါတော့ထုံချောင်းကြီးပဲချစ်မီးမဖြစ်ဘူးအဲ့လိုအကြောင်းရှိရဲ့တန်းနဲ့မဖြစ်တာမျိုးဆိုလို့တယ်နော်အကြောင်းရှိတယ်မဖြစ်တော့ဘူးလောဘဖြစ်เสียအာယုန်နဲ့တွေ့တယ်လောဘမဖြစ်ဘူးဒေါသဖြစ်เสียအာယုန်နဲ့တွေ့တယ်ဒေါသမဖြစ်ဘူးဒေါသဆိုတာမုန်းတီးခြင်းကြောက်ရွံ့ခြင်းစိတ်ဆိုးခြင်းဒါတွေအကုန်လုံးဒေါသရဲ့တယုတ်တွေကြီးပဲအကုန်လုံးကြောက်တာလည်းဒေါသပဲမုန်းတာလည်းဒေါသပဲစိတ်ဆိုးတာလည်းဒေါသပဲလောဘဆိုတာလိုချင်တာလည်းလောဘပဲစုပ်ကိုင်ထားတာလည်းလောဘပဲတွေ့တာလည်းလောဘပဲသူရဲ့တယုတ်ဒီအဲ့တော့လိုချင်စရာကောင်းတဲ့အာယုန်နဲ့တွေးပါလျက်တန်းနဲ့လိုချင်စိတ်မဖြစ်တော့ဘူးပုတ်တိုက်မှုတွေရှိတဲ့တန်းနဲ့မိမပွင့်တော့ဘူးလို့ဆိုလို့တယ်လူတွေကမပုတ်တိုက်လို့ပွင့်မပွင့်တာကိုလောဘကဲနဲ့ဒေါသကဲနဲ့လို့ထင်ပုတ်တိုက်ရဲ့တန်းနဲ့မပွင့်တာဆိုတော့လူတယောက်ဟာယောဂဝေဒနာတွေဖြစ်တယ်ဆိုတာမဖြစ်ခင်တုန်းကတော့တွေးပြီးတော့စိုးရိမ်ကောင်းစိုးရိမ်နေမယ်တကယ်ဖြစ်ပြီဆိုတဲ့အခါမှာကြောက်စိတ်တွေဝင်လာတကယ်ဖြစ်ပြီဆိုတဲ့အချိန်မှာဘလောက်ခံနေရှိတယ်လူတယောက်မဖြစ်သေးခင်သူများဖြစ်တာကြတော့အာဘိစကားပြောလို့ရတယ်ကိုဖြစ်ပြီဆိုရင်ကိုယ့်ကိုအာဘိစကားပြောနိုင်ရလားယောဂဝေဒနာဖြစ်လာပြီဆိုရင်ကိုယ်မှဖြစ်လာပြီကိုယ်လက်ကိုလောင်လာတဲ့မီးမပူအောင်နေနိုင်ရလားဖြစ်နိုင်ရလားအဘရာတုထာမောဝိရိတဘောစာအဲ့လိုဒုက္ခဒုက္ခတွေကျုံလာတဲ့အခါမှာဘလောက်ခံနိုင်ရှိတယ်လဲဆိုတဲ့အပေါ်မှာမူတည်တယ်ယောဂဝေဒနာဖြစ်လာလို့လက်တွေ့ကြုံပြီဆိုတဲ့အခါမှာစိတ်နှလုံးတုန်လှုပ်ပြီးယူကြုံမရအောင်ဖြစ်သွားတယ်အဲ့ဒီအချိန်မှာစံသက်ခံရတယ်လူတွေရဲ့စံသက်ခံရမှုကနောက်ဆုံးချိန်ပဲဒီပြင်ချိန်နေတော့ကောင်းနေတာအလုံးအစင်ပြေနေရင်ကောင်းနေတတ်တယ်လေဘာပြဿနာမှလည်းမရှိဘူးပြည်ပြည်စုံစုံတဲ့ဘဝမှာပျော်ပျော်ရွှင်ရွှင်ညှိနေရတယ်ဘာပြဿနာမှမရှိအဲ့ဒီတည်းမဲ့ကိုမနစ်မြုပ်လို့ပြင်လို့မရတဲ့ဒုက္ခဒုက္ခနဲ့တခုကြုံလိုက်ပြီဆိုရင်စိတ်နှလုံးမတုန်လောက်အောင်နေနိုင်ရလားအဲ့ဒီချိန်မှာဒေါသမဖြစ်အောင်နေနိုင်ရလားကျတော့မတန်ရှာဒါကြောင့်မို့တချို့ကြလို့ရှိရင်medical check တော့မလုပ်ရဘူးသွားလုပ်လိုက်လို့ရှိရင်ဘာယောဂရှိတယ်လို့ပြောမှကြောက်တယ်လူနာကိုမိသားစုကလည်းအသိမပေးဘူးဘာဖြစ်လို့တော့ဆိုရင်ခဏကြီးမရှိမှဆိုလို့ဒါမျိုးတွေအများကြီးရှိတာပဲလေယောဂအပြည့်တက်လိုက်လို့ရှိရင်စိတ်ကခဏကြီးရှိမှမဟုတ်ဘူး
သိပြီးတော့စိုးရိမ်ပူပန်မှုတွေမြင့်တက်သွားနိုင်တယ်ချက်ချင်းကြီးထိပေါက်တယ်ဆိုတဲ့တရင်ကြီးကြားပြီးစိတ်ဆင်းရဲတဲ့ပုဂ္ဂိုလ်တယောက်ထိပေါက်တယ်ဆိုတဲ့တရင်ကြီးကြားပြီးတော့ဝမ်းမသာအောင်စိတ်ထိန်နိုင်ပါမလားမထိန်နိုင်ဘူးလေနော်လူချင်းချင်းအာယုန်နဲ့တွေ့လို့မလူချင်းဘူးစွန့်ပယ်နိုင်လောက်အောင်စွန့်ရည်တတိရှိရလားမရှိနိုင်ဘူးတော်သူဒီတိုင်းနေလို့ရှင်တော့လောဘရဲ့အခြေအနေကလည်းသူ့ကိုတုံ့နှုတ်စေတာမဟုတ်ဘူးလို့ထင်တယ်ဒေါသကလည်းသူ့ရဲ့စိတ်ကိုမတုံ့နှုတ်စေဘူးလို့ထင်တယ်တကယ်တွေးလာတဲ့အခါမှာတည်ငြိမ်မှုတွေလုံးဝပြတ်ပြသွားတယ်ဆိုလိုတာကပုထင်ရှားအောင်ပြောမှဆိုရင်တော့လောကရန်နဲ့တွေးတဲ့အခါမှာကောင်းတဲ့လောကရန်နဲ့တွေးတဲ့အခါမှာဝမ်းမသာပဲနဲ့နေနိုင်ရဲ့လားလောကရန်အဆိုးနဲ့တွေးတဲ့အခါမှာအပြုံးမပြတ်နေနိုင်ရဲ့လားစံတတ်ချက်တွေပဲအဲ့ဒါနော်စံတတ်ချက်တွေတကယ်ခံရပြီဆိုရင်တကယ်နေနိုင်ရဲ့လားအဲ့ဒီလိုခံစားချက်တွေကျုံလာတဲ့အခါမှာစိတ်အခြေအနေတစ်ခုကပြောင်းလဲသွားတာဟာဘာကြောင့်လဲဘသူတွေကြောင့်လဲလောဘဆိုတဲ့တွေ့တာမှုရှိလို့ထိုလောဘကိုခြေခံပြီးတော့ဒေါသဆိုတဲ့မုန်းတီးမှုတွေဖြစ်လို့အဓိကတော့လောဘဒေါသဒီနှစ်ခုရဲ့အစွမ်းကြောင့်ဒီနှစ်ခုရှိနေသည့်အတွက်ကြောင့်လူရဲ့စိတ်နှလုံးဟာတုန်လှုပ်ရင်းရိုက်ပြီးတော့သွားတာဖြစ်တယ်လောဘမရှိဘူးဆိုရင်ဒေါသလည်းမရှိတော့ဘူးဒါကြောင့်မို့ကာမိဆန္ဒနိဝရဏဖြာပါရနိဝရဏဆိုဒီနှစ်ခုကတွဲဟောထားတာလောဘရှိနေသမျှဒေါသဆိုတာရှိနေဦးမှာပဲကာမိဆန္ဒဆိုတဲ့ကာမနဲ့ပတ်သက်တဲ့လောဘရှိနေသမျှဒေါသရှိနေဦးမှာပဲအဲ့တော့အနာဂံဖြစ်သွားပြီဆိုရင်တော့ကာမိဆန္ဒဒေါသတော့မရှိတော့ဘူးကာမိဆန္ဒလည်းမရှိတော့ဘူးသို့သောလောဘလက်ကျန်ရှိတယ်။နော်သိမပြင်းထန်တဲ့လောဘလက်ကျန်ရှိတယ်။ဉာဏ်ဖြစ်သွားရင်အဲ့တော့ပြင်းထန်တဲ့ကာမဆန္ဒကာမိဆန္ဒဆိုတဲ့လောဘရှိနေသမျှကာလပတ်လုံးဖြာပါရဆိုတဲ့မုန်းတီးမှုရွံ့ရှာမှုကြောက်ရွံ့မှုဆိုတဲ့ဒေါသရှိနေမှာပဲသူဆိုလိုတာပေါ့အဲ့တော့အစမ်းသက်ခံနိုင်မှုဆိုတာအမတ္တမအရေးကြီးတယ်အဲ့တော့တရားကိုရှာလိုက်တဲ့အခါကျတော့ဘာကြောင့်ဒီလိုဖြစ်ရတာတော့ဆိုဥပါဒိယမာနောဘဒ္ဒောပါပိမတ္တမာရတစိတ်ထဲမှာဆွဲလန်းမှုတွေရှိလို့ဖြစ်တာတဲ့ဒါဖြင့်ဆွဲလန်းမှုကဘယ်နှမျိုးရှိတာတော့ဆိုတဏှာနဲ့ဆွဲလန်းမှုကတစ်ခုဒိဋ္ဌိနဲ့ဆွဲလန်းမှုကတစ်ခုဥပါဒံနှမျိုးလို့ခေါ်ရပါတော့ဥပါဒံနှမျိုးအဲ့တော့ဆွဲလန်းတာကိုဘာကိုဆွဲလန်းတာတော့လို့သရုပ်ဖော်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့အရေးအတွက်ကများကြီးကားလို့ကျင်တဲ့လူကကားရှိတဲ့လူကကားကိုဆွဲလန်းတယ်တိုက်ရှိတဲ့လူကတိုက်ကိုဆွဲလန်းတယ်လူကိုဆွဲလန်းတယ်ပစ္စည်းကိုဆွဲလန်းတယ်ပိုက်ဆိုင်မှုတွေကိုဆွဲလန်းတယ်ယာတုကိုဆွဲလန်းတယ်ဆွဲလန်းမှုတွေအများကြီးအဲဆွဲလန်းမှုတွေကိုခြုံပြီးတော့ပြောလိုက်ပါဆိုရုပ်နဲ့နာမ်ကိုဆွဲလန်းတယ်နည်းနည်းချက်ပြောလို့ရှိရင်ရှုခန္ဓာဆွဲလန်းတယ်နာမ်ခန္ဓာ၄ပါးကိုဆွဲလန်းတယ်အဲ့တော့အဲ့ဒါကလွတ်ပြီးတော့ဆွဲလန်းစရာရှိလားမရှိဘူးနော်နာခန္ဓာခန္ဓာ၄ခန္ဓာ၅ပါးကလွတ်တဲ့သင်္ခါရတရားဆိုတာရှိမှမရှိတာရှုဝတ္ထုမှန်သမျှရူပခန္ဓာတွေပါတယ်လေနာမည်ဆိုင်ရာတွေကဝေဒနာတင်ညာသင်္ခါရဝိညာဏ၄ခုနာမည်ဆိုင်ရာက၄ခုရုပ်ပိုင်းဆိုင်ရာကိုတစ်ခုတည်းထည့်ထားတာအဲ့တော့ရွှေဆွဲလန်းတာလဲရူပခန္ဓာဆွဲလန်းတာပဲပစ္စည်းဥစ္စာတွေဆွဲလန်းတာလဲရူပခန္ဓာကိုဆွဲလန်းတာပဲ
ပိုင်ဆိုင်မှုမှန်သမျှတွေကိုဆွဲလန်းတာလဲရူပခန္ဓာကိုဆွဲလန်းတာခင်သူမင်းသူတွေပေါ်မှာဆွဲလန်းတာလဲရူပခန္ဓာကိုဆွဲလန်းတာတချင်းဆိုကောင်းတဲ့လူရဲ့သူ့အတန်လေးကိုဆွဲလန်းလို့ရှိရင်လဲရူပခန္ဓာဆွဲလန်းတာသူ့ရဲ့ရုပ်အစင်းလှပမှုကိုဆွဲလန်းတာလဲရူပခန္ဓာကိုဆွဲလန်းတာပဲလေအဲ့တော့ခန္ဓာဆွဲလန်းတာတွေမှန်သမျှဒါကိုဟာဆွဲလန်းလို့ဘာနဲ့ဆွဲလန်းတာတော့ဆိုလို့ရှိရင်တဏှာနဲ့ဆွဲလန်းတယ်ဒိဋ္ဌိနဲ့ဆွဲလန်းတယ်ဒါပြင်ဒီနှစ်ခုဟာတူလားမတူဘူးလားဆိုမတူဘူးတဏှာနဲ့ဆွဲလန်းပုံကငါဟာလို့ထင်တယ်ပိုင်ဆိုင်မှုနဲ့ခြိတယ်သူကပိုင်ဆိုင်တဲ့အနေနဲ့ခြိတယ်ကိုယ်ဣဇဒတဏမှာဖြစ်တဲ့အရာပဲဖြစ်စေကိုယ်အပြင်မှာဖြစ်တဲ့အရာပဲဖြစ်စေပိုင်ဆိုင်တဲ့အမြင်နဲ့ကြည့်တာအဲ့ဒီပိုင်ဆိုင်မှုနဲ့ကြည့်တာမှန်သမျှတဏှာရဲ့ဆွဲလန်းမှုလို့ခေါ်တယ်နော်ပိုင်ဆိုင်တဲ့မျက်စိနဲ့ကြည့်တာပဲလေလူကိုဆွဲလန်းရင်လည်းဒါငါဘသူငါဘေးငါဖေးစသဖြင့်ပေါ့နော်ငါဟာဆိုတဲ့သိမ့်ပိုက်မှုနဲ့လာအကြည့်ပဲကောင်းတော့အဲ့ဒါတဏှာဆွဲလန်းမှုလို့ခေါ်တယ်ဒိဋ္ဌိဆိုတဲ့ဆွဲလန်းမှုကြတော့ငါရဲ့သူရဲ့တရဝတဟုအနေနဲ့ထင်တာရှုပ်ကိုယုတ်လို့မမြင်ဘူးနံကိုနံလို့မမြင်ဘူးတရဝလို့မြင်နေတာဒိဋ္ဌိရဲ့ဆွဲလန်းမှုလို့ခေါ်တယ်ရှုပ်တရားတသက်ဖြစ်ပါလေတဲ့နဲ့ယုတ်တရားလို့မမြင်နိုင်ဘူးနန္တရားဖြစ်ပါလေနန္တရားလို့မမြင်နိုင်ဘူးရှုပ်တိနန္တွေကိုကြော်ပြီးတော့တရဝလို့မြင်လိုက်တာကိုဒိဋ္ဌိဆွဲလန်းမှုလို့ခေါ်တယ်အဲ့ဒါလည်းဖြောက်ဖို့အမှန်တမ်းခက်တယ်တော့စာပေကျမ်းကမှာမြတ်စွာဘုရားဘာပြောလေးရှိတော့ဆိုအဟံမမပရိယုထထတဲ့အဟံငါဆိုတဲ့တရဝဆိုတဲ့အဓိပ္ပာယ်တရှိတရဝအနေနဲ့ငါမမဆိုငါဟာဒီနှစ်ခုပဲဆွဲလန်းမှုမှန်သမျှအဲ့ဒီနှစ်ခုနဲ့သွားနေတာပဲငါရှိရင်ငါဟာရှိတယ်ငါဟာရှိရင်ပိုင်ဆိုင်သူငါလည်းရှိရမယ်ဟုတ်တယ်လေငါမရှိဘူးဆိုငါပဲရှိတော့မှာငါမရှိငါမှမရှိရင်ငါဟာဆိုတာဘယ်လိုလုပ်ရှိမှာအဲ့တော့ငါရှိနေသမျှငါဟာဆိုတာလည်းရှိနေမှာပဲအဲ့တော့ဒိဋ္ဌိရှိနေသမျှတဏှာရှိနေဦးမှာပဲလို့ဆိုလို့တယ်နော်သူတို့နှစ်ခုကတွဲဖက်နေတာဆွဲလန်းမှုနဲ့ပတ်သက်လာပြီလူတွေဆွဲလန်းမှုဟာအဲ့ဒီနှစ်ခုရဲ့လှုပ်ဆောင်မှုတွေကြီးပဲအကုန်လုံးအဲ့ဒါကိုမြတ်စွာဘုရားရည်ညွှန်းပြီးတော့ဥပတိယမာနောဖတ္တောမာရတတဲ့မင်းဆွဲလန်းမှုရှိနေသမျှအချုံနှောင်ခံနေရတာဖြစ်တယ်အနုပါတိယမာနောဝိမု ക്ത ောမုတ်တော်ပါပိမတော်ဆွဲလန်းမှုမရှိတော့ဘူးဆိုရင်မင်းဟာလွတ်မြောက်သွားပြီအချုံနှောင်ကလွတ်မြောက်သွားပြီအဲ့တော့ကိုယ်ပဲဒါဆုံးဖြတ်လို့ရပြီငါတို့ဟာငါဟာအချုံနှောင်တဲ့အချုံနှောင်ခံရတဲ့အချုံနှောင်ခံနေရတဲ့သူလားသို့မဟုတ်အချုံနှောင်ကလွတ်မြောက်လာတဲ့သူလားဓမ္မရှုထောင့်ကနေပြောမယ်ဆိုလောကရှုထောင့်ကနေပြောမယ်ဆိုရင်တော့ဖန်စီချုံနှောင်ထောင်သွင်းကြခံထားရတဲ့ပုဂ္ဂိုလ်တွေကချုံနှောင်ခံရသူလောကဝဟာရအနေနဲ့တော့လောကအနေနဲ့ကြည့်မယ်ဆိုရင်ဒီလိုကဖန်ခံရတယ်ထောင်ချခံရတယ်ထောင်ဘယ်နှစ်ချလိုက်တယ်ဒါချုံနှောင်ခံရတယ်လောကအောင်မှာတော့ဒီလိုပြောတယ်ထောင်ကလွတ်လာပြီဆိုတဲ့အခါကျတော့ဒါကချုံနှောင်ကလွတ်မြောက်တယ်လို့ဒါလောကဝါဒအသုံးကအဲ့ဒါသုံးဓမ္မရှုထောင့်ကြတော့အဲ့ဒါနဲ့မတူတော့ဘူးဓမ္မရှုထောင့်ကနေကြည့်ပြီးတော့ပြောရင်အဲ့ဒါနဲ့မတူတော့လောကထဲမှာရှိနေသမျှ
တဏှာတို့ဒိဋ္ဌိတို့ရှင်ထဲမှာရှိနေသမျှကာလပတ်လုံးအချုပ်နှောင်ခံရသူဘဝကမလွတ်မြောက်ဘူးတဏှာဒိဋ္ဌိဆိုတဲ့ဒီသဘာဝတရားနှစ်ခုမရှိတော့ဘူးဆိုလို့ရှိရင်ချုပ်နှောင်ခံရမှုကလွတ်မြောက်သွားပြီအဲ့တော့ဘုန်းကြီးတို့တွေလွတ်ရမရှိသေးဘူးချုပ်နှောင်ခံနေရဆဲပဲဖြစ်တယ်ဘယ်တော့လွတ်လပ်ရေးရမလဲအဲ့ဒီဘက်ကကြည့်ရင်လွတ်လပ်ရေးရဖို့မလွယ်သေးဘူးလွတ်လပ်ရေးအပြည့်စုံရသွားတယ်ဆိုတာယဟန္တာပုဂ္ဂိုလ်ဖြစ်မှာပဲရတနည်းမဟုတ်တနည်းကိုချုပ်နှောင်ထားတာဖြစ်နေတယ်ချုပ်နှောင်မှုကဒါရင်လားလို့ဆိုအများကြီးရှိသေးတယ်ကိုယ့်ရင်ထဲမှာကိရိတာတွေကိုမထိန်နိုင်လို့မသိနိုင်လို့ဒုစရိုက်အမှုတွေလုပ်တယ်ကိရိတာကမလွတ်တာကိုဒါချုံနှောင်ခံထားရခြင်းတစ်ခုဒုစရိုက်တွေလုပ်တဲ့အခါမှာထပ်မှန်ပြီးတော့ချုံနှောင်ခံရပြန်တယ်တခြားစဉ်းစားကြည့်နော်ဒုစရိုက်ရှင်ထဲကကိရိတာရှိနေသမျှချုံနှောင်ခံရတယ်ရှင်ထဲကကိရိတာကိုအကြောင်းပြုပြီးတော့ဒုစရိုက်တွေလုပ်တယ်ထပ်မှန်ပြီးတော့ချုံနှောင်ခံရတယ်ဘယ်လိုချုံနှောင်ခံရတော့ဆိုရှင်ထဲကကိရိတာကိုအကြောင်းပြုပြီးတော့လောဘကိုအကြောင်းပြုတယ်ဒေါသကိုအကြောင်းပြုပြီးဒီဘဝမှာလည်းချုံနှောင်ခံရတယ်နောက်ဘဝရောက်တဲ့အခါမှာလည်းပဲငရဲမှသွားဖြစ်ရင်ဒါချုံနှောင်ခံရတာတစ်ခုပဲငရဲဆိုတာချုံနှောင်ခံရတဲ့တရားတစ်ခုပဲပြိတ္တာဘဝရောက်သွားတယ်တရိစ္ဆာန်ဘဝရောက်သွားတယ်ဒါလည်းချုံနှောင်ခံရတာပဲပြိတ္တာဘဝရောက်သွားရင်လည်းဒါအချုံနှောင်တစ်ခုပဲသို့သောလူတွေကအပေလေးပုံသာချုံနှောင်တယ်လို့ထင်ကြတယ်လူဘဝရောက်လာတဲ့အခါကျတော့ငါတို့ဟာနောင်ဖွဲ့ကင်းတယ် freedom လို့ထင်နေကြတယ်ကွာတကယ်တော့ကိုယ်စိတ်ကနေကိုပြန်ပြီးတော့ချုံနှောင်နေတာတတိမထားမိလို့ရှိရင်တော့လွတ်လပ်တယ်လို့ပဲထင်တာဘာနဲ့တူတုံးဆိုလို့ရှိရင်ကုသိုလ်ဖြစ်ချင်းတဲ့ကငှက်ကလေးတွေကိုလွတ်တဲ့လူတွေရှိတယ်မဟုတ်လားစာကလေးတွေတို့ဝယ်ပြီးတော့လွတ်တယ်ဘယ်လိုလွတ်အဲ့ဒီစာကလေးတွေကဒီချင်းနဲ့ပြန်ရောက်နေတာဘိန်းကျွေးထားတယ်လို့လည်းပြောတယ်သေချာတော့မသိဘူးသူများပြောတာအဲ့ဒီငှက်ကလေးတွေကဘိန်းကျွေးထားပြီးစာကျွေးထားတဲ့အခါကျတော့ပတ်စံရရုံလေးပဲခဏလွတ်ပေးလိုက်ပြီးရင်ပြန်ရောက်လာတယ်လို့ဆိုတာပဲလွတ်လို့ကိုမဆုံးလူတွေကတော့လွတ်ကြတယ်မွေးနေ့တွေပါလေဆိုရင်ငါးတွေရေထဲလွတ်ကြတယ်ငှက်ကလေးတွေဖမ်းပြီးတော့လွတ်ကြတယ်အနှောင်ဖွဲမှလွတ်ပါစေဆိုတဲ့ရွေးချက်တွေနဲ့လွတ်တယ်သို့တော့အဲ့ဒီလိုလုပ်ရုံနဲ့ကိုယ်မှလွတ်မြောက်မှုရှိလားဆိုမရှိဘူးအခုမြတ်စွာဘုရားပြောတဲ့လေးနဲ့တဲ့အချုံနှောင်မျိုးကတော့လွတ်ဖို့မရှိသေးဘူးယဟန္တာမဖြစ်မချင်းဟာနောက်ဖွဲ့လွတ်တယ်ဆိုတာမရှိဘူးအဲ့တော့နှောင်ဖွဲ့တဲ့အကြောင်းတရားကိုမဖယ်ရှားသမျှကာလပတ်လုံးဘယ်သူမှထာဝရလွတ်မြောက်မှာမဟုတ်ဘူးတော့ကြပြန်ဖမ်းတော့ကြပြန်ဖမ်းခဏခဏအဖမ်းခံနေရမှာပဲလွတ်လပ်မရှိအန္တရာယ်ထဲမှာတကယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒါမှန်မယ်နော်အဲ့တော့ကြောင့်မို့စာပေကျမ်းကမှာဆိုထားတဲ့စကားလေးတစ်ခုကိုမှတ်သားကြည့်ကြရအောင်ဒိဋ္ဌိပန္နနာဖတ္ထာတေဒိဋ္ဌိပန္နနာဖတ္ထာဒိဋ္ဌိဆိုတာလွယ်မာတဲ့အယူဆ
လွယ်မှားတဲ့အယူဆဆိုတာခုနရှုံးတဲ့နံနဲ့ကိုတရားလို့ထင်နေတာလွယ်မှားတဲ့အမြင်တစ်ခုပဲဘာနဲ့တူတုံးဆိုလို့ရှိရင်ကျိုးခွေကိုမွေလို့ထင်တာနဲ့တူတူပဲမောင်စားပြိုးတဲ့အချိန်လေးမှာလမ်းပေါ်မှာကြာနေတဲ့ကျိုးလေးကိုမွေလို့ထင်လိုက်တာတဲ့ဗျာနဲ့ကြောက်စိတ်ကဝင်သွားတယ်ကြောက်စိတ်ပေါ်လာတယ်သင်္ကုတ်တို့ကြီးကိုတရေလို့ထင်လိုက်တာနဲ့ကြောက်စိတ်ကပေါ်လာတယ်အဲ့ဒါအထင် illusion လို့ခေါ်တဲ့ hallucination အထင်အမြင်တွေပေါ်မှာချိပြီးတော့လူတွေဟာဆွဲလန်းတယ်ကြောက်တယ်ဆွဲလန်းမှုတွေကြောက်စိတ်တွေကအလကားပေါ်တာမဟုတ်ဘူးအထင်မြင်ပေါ်မှာချိပြီးတော့ပေါ်တာကျိုးခွေမှန်သိသွားတဲ့အခါမကြောက်တော့ဘူးသင်္ကုတ်မှန်သိသွားတဲ့အခါမကြောက်တော့ဘူးအမှန်သိရင်မကြောက်ဘူးအမှားသိနေတဲ့အခါမှာပိုကြောက်တယ်အဲ့ဒါလိုပဲဒိဋ္ဌိပဏ္ဏနာဆိုတာမဟုတ်မရှိတာကိုရှိထင်မှားတဲ့အမြင်တစ်ခုနဲ့မြင်နေတာဥပမာတရားမဟုတ်ဘဲနဲ့ယုံနံရှုံနံတသက်တာဖြစ်ပါလေတဲ့နဲ့တရားလို့ထင်တယ်ဆွဲလန်းသွားတယ်တခါတည်းရန်ကျတော့လူတွေဟာစင်တူရာနဲ့ပဲဆွဲလန်းတတ်သေးတယ်လေကိုဆွဲလန်းတဲ့အရာနဲ့တူလို့ရှိရင်တခါဆွဲလန်းတယ်လမ်းမတွေ့တဲ့လူကဘသူနဲ့တူတယ်ဆိုပြီးဆွဲလန်းသွားတာတည်းရှိတယ်ဆွဲလန်းမှုတွေကအပြိုးဆုံးပဲလေ illusion နဲ့ပတ်သက်ပြီးတော့ဖြစ်လာတယ်ရွှေတုနဲ့ရွှေစစ်တောင်ရွှေတုကိုရွှေစစ်လို့ထင်ရင်ဆွဲလန်းသွားအောင်ပါပဲစိန်အတုကိုစိန်စစ်ထင်ရင်လည်းဆွဲလန်းမှာပဲတမိုးချင်းကွာတာကိုအဲ့ဒါအမြင်ကွဲပြားမှုကိုကြည့်ပြီးတော့ဆွဲလန်းတာအဲ့ဒီဆွဲလန်းမှုကဒိဋ္ဌိဆိုတဲ့ဆွဲလန်းမှုပဲအစစ်မှန်ကိုမမြင်နဲ့အတုအယောင်ကိုအဟုတ်ထင်နေတဲ့ဒိဋ္ဌိတရားမဟုတ်တာကိုတရားလို့ထင်နေတဲ့အယူလွဲမှားမှုအဲ့ဒါကိုပြောတာဒိဋ္ဌိပန္ဒနာသူဟာအနှောင်ဖွဲ့ကြီးတစ်ခုဖြစ်သွားတယ်ယင်ထဲမှာအဲ့ဆွဲလန်းမှုဆိုတဲ့အနှောင်ဖွဲ့ကြီးနဲ့နှောင်ဖွဲ့ထားတဲ့ပုဂ္ဂိုလ်တွေဟာတဲ့သူများတွေမဟုတ်ဘူးတန်တရားတွေကတရားတွေကိုပြောတာနော်မှားရွေးတဲ့အမြင်တစ်ခုဆိုတဲ့အနှောင်ဖွဲ့နဲ့နှောင်ဖွဲ့ခံထားရတဲ့ပုဂ္ဂိုလ်တွေဟာတဏသောတေနဝုံရှရေတဏရည်ရင်ကြောမှာအမျောခံနေရတယ်အယူဆလွဲမှားတဲ့အပေါ်မှာဟိုဘဝရောက်လိုက်ဒီဘဝရောက်လိုက်ဆွဲလန်းရာဘဝမှာတရားအနေနဲ့ဖြစ်ရတာအဲ့ဒီလိုဖြစ်ရတာဟာရှည်စည်းလို့ခေါ်တဲ့တဏှာရှည်စည်းကြောင့်နဲ့ကြာသွားလို့ရှိရင်မျောတာပဲလေယတ္တိနေတာမဟုတ်ဘူးအဲ့ဒါကြောင့်မို့ငါလို့သူလို့ထင်တဲ့အပေါ်မှာတွေ့တာမှုနဲ့မျောပါသွားကြတယ်အဲ့ဒါကိုစာပေကျမ်းကမှာဘယ်လိုဆိုတာတော့ဆိုရင်အမြင်မှားမှုဆိုတဲ့နှောင်ဖွဲ့ထားတာနဲ့နှောင်ဖွဲ့ခံရတဲ့ပုဂ္ဂိုလ်တွေဟာတွေ့တာမှုဆိုတဲ့ရည်ရင်ကြောမှမျောပါနေကြရတယ်အဓိကအဲ့ဒါမျောပါနေကြတာပဲလေလူဘဝရောက်လိုက်နတ်ဘဝရောက်လိုက်ဟိုရောက်လိုက်ဒီရောက်လိုက်နဲ့မျောပါနေကြတာအဲ့ဒါတဏှာရည်ရင်ကြောမှမျောနေတာတဏှာသောတေနဝုံရှန္တာနတ္တိဒုက္ခပါမုစ္စနော်အဲ့ဒီအနှောင်ဖွဲ့တွေရှိနေတဲ့ညကလည်းဘလို့တရားရည်ရဲ့အခြေအနေဟာတဏှာရည်ရင်ကြောတန်တရားရည်ရင်ကြောမှမျောနေဥမှာပဲတို့သူပြောတာနော်မျောနေဥမှာပဲအဲ့ဒီအနှောင်ဖွဲ့တွေကကင်းသွားပြီဆိုရင်တော့
စိတ်ထားတည်ငြိမ်မှုရသွားပြီအမှန်မြင်သွားပြီအမှန်မြင်သည့်အတွက်ကြောင့်တည်ငြိမ်မှုလည်းရသွားပြီတည်ငြိမ်မှုရသွားတဲ့အခါကျတော့အနှောင်ဖွဲ့တွေလည်းလွတ်သွားတယ်ဒီနှောင်ဖွဲ့တာကဘလောက်သိမ်မွေ့နူးညံ့တယ်လဲဆိုကိုယ့်ကိုနှောင်ဖွဲ့ထားမှန်းတောင်မသိအလောက်အောင်သိမ်မွေ့နူးညံ့တယ်တဏှာဆိုတဲ့နှောင်ကြိုးအယူဆဆိုတဲ့နှောင်ကြိုးဟာအလုံးကိုသိမ်မွေ့တယ်လို့ဆိုတယ်လူတွေကြည့်ပေါ့ဘဲသွားတနေ့ကျပြန်လာတာအိမ်ကိုဘာလို့ဆိုရင်တာယာစဉ်ကြိုးရှိနေလို့လေငှက်တကောင်ကိုကြိုးနဲ့ချိလွတ်လိုက်ပြီးရင်ပြန်ရောက်လာဖိန်းကျွေးထားတဲ့ငှက်တီဖိန်းစားရမယ့်နေရာကိုပြန်ရောက်လာတယ်လို့ပဲပြန်ရောက်လာတယ်အဲ့ဒီဘက်ကိုပြောတာအဲ့တော့ကိုယ်ဆင်ញင်သုံးသပ်ကြည့်ကိုယ်ဆင်ញင်သုံးသပ်ကြည့်ပြီးတော့ဓမ္မရှုထောင့်ကကြည့်လိုက်လို့ရှင်ငါတို့ဟာအချုံနှောင်ခံနေရသူတွေလားဓမ္မမို့ငါတို့ဟာအဲ့ဒီအချုံနှောင်ကလွတ်မြောက်လာသူတွေလားဆိုဖြေထုတ်လို့ရသွားပြီပေါ့အဲ့ဒီလိုဖြေထုတ်လို့ရသွားလို့ရှင်ဘာလုပ်ရမှာလဲအဖြေထုတ်လို့ရတာကိုယ့်ကိုအမှန်သိတာပဲအမှန်သိတာဟာအမှားသိနေတာ ਨੇ စာလို့ရှင်တမို့ကြီးမားတယ်ပေါ့နော်ကိုယ့်ဘဝအစစ်မှန်ကိုမြင်လာပြီမြင်လာတဲ့အခါကျတော့လွတ်မြောက်ဖို့အတွက်ကြိုးစားလာတော့မှာပဲဖြစ်တယ်ပေါ့ဒါဖြင့်လွတ်မြောက်ဖို့ကြိုးစားဖို့ဘာလုပ်ရမလဲမြတ်စွာဘုရားခုနယဟန်တော်လေးဟာသူသဘောပေါက်ပါပြီခန္ဓာ၅ပါးအပေါ်မှာတဏှာနဲ့ဒိဋ္ဌိနဲ့ဆွဲလန်းနေသမျှနောက်ဖွဲ့ခံရမှာပါတဏှာဒိဋ္ဌိနဲ့အစွဲလန်းကင်းသွားတဲ့အချိန်မှာသူကလွတ်မြောက်မှာပါလို့သူသိသွားတော့သူဘာသွားလို့တဲ့ထင်တယ်လေတဏှာနဲ့ဒိဋ္ဌိပျောက်အောင်ကြိုးစားတာပဲအဲ့ဒါကမ္မထာထုတ်တယ်ဆိုရတာနီလန်းရှိတယ်လေအဲ့ဒီနီလန်းတိုင်းသူသွားတာဒါဖြင့်အဲ့ဒီနီလန်းကဘာလဲကမ္မထာနာမည်တွေနဲ့ပြောမယ်ဆိုရင်အနပ္ပနာလှုပ်တာလားပိန်ဖောင်းလှုပ်တာလားဘယ်ကိုရှုတာတော့တရားရှုတာတော့အဓိကအလုံးကိုနာမည်မတက်ဖက်နဲ့ခြုံငုံပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်ယုံနံကိုယုံနံလို့ပဲသိအောင်ကြိုးစားတာလို့ပြောနိုင်တယ်နော်တဘာဝတရားကို illusion ပျောက်သွားအောင်တဘာဝတရားလို့သိအောင်ကြိုးစားတာပါလို့ဆိုနိုင်တယ်ဒါဖြင့်ကိုသိနေတာအမှန်လားလို့ဆိုဟုတ်မှမဟုတ်တာဆက်ဆက်ကသုတ်တန်အရာပြောကြည့်အောင်လူတွေပြောလို့ရှိတယ်လေငါမြင်တယ်လို့ပြောတဲ့အချိန်မှာငါဆိုတာဘာတူလဲမြင်တာကဘာတူလဲငါမြင်တယ်ဆိုတော့မြင်သူကတယောက်မြင်တာကတစ်ခုအဲ့ဒီပဲငါကဘာတူလဲမြင်တယ်ပြောတာဘာတူလဲတေချာစစ်ကြည့်လိုက်မယ်ဆိုလို့ရှိရင်မျက်စိကကောင်းနေတယ်ပြင်မဲ့ကပုံရိပ်တွေကလာပြီးတော့မျက်စိထဲမှာထင်တယ်ထင်လိုက်တဲ့အချိန်လေးမှာမြင်သိစိတ်လေးဖြစ်လာတယ်မြင်သိစိတ်လေးနဲ့အတူအာယုန်နဲ့စိတ်နဲ့တွေ့ဆုံမှုလေးဖြစ်လာတယ်တွေ့ဆုံမှုဖြစ်လာတဲ့အခါမှာစိတ်ချမ်းသာမှုစိတ်မချမ်းသာမှုဆိုတဲ့စိတ်ခံစားချက်လေးပါလာတယ်ဒုက္ခဒုက္ခဆိုတဲ့စိတ်ခံစားချက်လေးပါဒါအစစ်မှန်ပဲမျက်စိရှိတယ်မျက်စိတဲ့အဆင်အာယုန်လားထင်တယ်သူတို့နှစ်ခုထင်ဟသည့်အတွက်ကြောင့်စဉ်းစားလေးနဲ့လူရဲ့အရေးစဉ်းစားနဲ့တကားဖွင့်တယ်လို့ပဲနော်မျက်စိနဲ့အဆင်အာယုန်ဆုံလိုက်တဲ့အခါမှာစဉ်းစားတက်ထားတယ်လို့ပွင့်သွားတာဘယ်သူမှလုပ်ပေးတာမဟုတ်ဘူးပုံရိပ်လေးထင်လိုက်တာနဲ့ပွင့်သွားတာ
အဲ့ဒီမှာအာယုန်နဲ့စိတ်နဲ့တွေ့ဆုံမှုဆိုတဲ့ဖတ်တာကောင်းတယ်မကောင်းဘူးဆိုတဲ့စိတ်ခံစားမှုဝေဒနာအဲ့ဒီငါဟုဖြစ်တာတဘာဝတရား၅မျိုးတက်တက်တွေးကြည့်ရတယ်အဲ့ထက်ပဲမျက်စိပြည့်နေရင်ကျန်တယ်တခုမှဖြစ်ဘူးနောက်တစ်ခုထပ်ထည့်လိုက်ရင်ဘာထည့် attention တတိထားမိခြင်း attention ဆိုတဲ့အဝိဇ္ဇန်လို့ခေါ်တာပေါ့အဝိဇ္ဇနာ attention အဲ့ဒါလည်းရှိဘူးလို့တယ်ခྱူးမဆိုင်ရင်လည်းမတွေ့ဘူးလေဒါကြောင့်အဲ့ဒါထည့်ပြောမယ်ဆိုရင်တော့6ခုလို့ပြောလို့ရတယ်မျက်စိကလည်းကောင်းတယ်မျက်စိမှလည်းလာပြီးတော့အဆင်အာယုန်တွေကလည်းထင်လိုက်တယ်အဲ့ဒီထင်လိုက်တဲ့အချိန်လေးမှာ attention ဆိုတဲ့တတိထားမှုတွေကလည်းဖြစ်လာတယ်မြင်သိစိတ်လေးလည်းဖြစ်လာတယ်ဖတ်တာဖြစ်တယ်ဝေဒနာဖြစ်တယ်6ခုဆိုပါစို့အဲ့6ခုတည်းကမျက်စိဆိုတာလေကိုလှုပ်တာမဟုတ်ဘူးအမေဖေးကပေးတာလည်းမဟုတ်ဘူးကံတရားအရာဖြစ်ပေါ်လာတဲ့အရာသာဖြစ်တယ်ရှုပ်တရားတသက်တာဖြစ်တယ်မျက်စိနဲ့ထင်လာတဲ့အဆင်းအာယုံကလည်းပဲယုတ်တရားမျှတာဖြစ်တယ် attention ဆိုတာလည်းနံတရားမျှတာဖြစ်တယ်ပေါ်လာတဲ့စိတ်လေးကလည်းပဲနံတရားတသက်မျှတာဖြစ်တယ်စိတ်နဲ့အတူတွဲဖက်လာတဲ့အာယုန်နဲ့ထိတွေ့မှုနဲ့စိတ်ခံစားမှုတွေကလည်းနံတရားမျှတာဖြစ်တယ်အဲ့တော့ခန္ဓာ၅ပါးနဲ့ပြောမယ်ဆိုရင်မျက်စိကရူပခန္ဓာအစင်းအာယုန်တွေကလည်းရူပခန္ဓာ attention လေးကဘာလို့သင်္ခါရခန္ဓာအဝိဇ္ဇန်ဆိုတဲ့သင်္ခါရခန္ဓာအဝိညာဉ်နဲ့ခန္ဓာအဝိဇ္ဇန်စိတ်ဆိုရင်တော့ဝိညာဉ်နဲ့ခန္ဓာပေါ့နော်နောက်တစ်ခါဒီစေရနာကိုပြောမယ်ဆိုရင်တော့သင်္ခါရခန္ဓာစိတ်ခံစားမှုတွေကဝေဒနာခန္ဓာဒီအစဉ်အယုံပေါ်မှာမှတ်လိုက်တဲ့စိတ်တွေကသင်္ညေခန္ဓာဖြစ်ပေါ်လာတဲ့မြင်သိစိတ်တွေကဝိညာဉ်နဲ့ခန္ဓာလို့ဆိုအဲ့ဒီအချိန်မှာခန္ဓာ၅ပါးပေါ်ခြင်းသာဖြစ်တယ်ဒီကြားထဲမှာငါဆိုတာဘယ်သူ့ကိုပြောတာလဲတရဝါဆိုတာဘယ်သူ့ကိုခေါ်မှလဲဒါကိုယ်ကိုစဉ်းစားဖို့ပြောတာတရားထုတ်တယ်ဆိုတာထိုင်စဉ်းစားတာပဲမှန်ကတော့အမှားတွေဖယ်ရှားဖို့မစဉ်းစားရင်မရဘူးငါမြင်နေဆိုတော့မျက်စိရှိတယ်အဆင်အာယုံရှိတယ်စိတ်ထဲမှာကြံတွေးတဲ့စိတ်ရှိတယ်ဖြစ်ပေါ်လာတဲ့စိတ်ရှိတယ်အာယုန်နဲ့စိတ်နဲ့ဆုံတွေးမှုဖတ်တာရှိတယ်စိတ်ခံစားမှုဝေဒနာရှိတယ်ဒီ6ခုဟာယုံနဲ့နံသာဖြစ်တယ်အဲ့ဒီယုံနဲ့နံဖြစ်ပေါ်လာခြင်းမျှသာဖြစ်ပြီးတော့ဒီထဲမှာတရဝါဆိုတာဘယ်သူကိုခေါ်မှာလဲမျက်စိကတရဝါလားမြင်စရာအာယုန်တွေကတရဝါလားattention ကတရဝါလားမြင်သိစိတ်တွေကတရဝါလားသို့မဟုတ်အာယုန်နဲ့စိတ်နဲ့ဆက်သွဲတဲ့ဖတ်တာကတရဝါလားစိတ်ခံစားချက်ကတရဝါလားလို့ဆိုမဟုတ်ဘူးတခုမှငါမြင်တယ်လို့ပြောတဲ့ပုဂ္ဂိုလ်ဟာဘယ်သူလဲငါဆိုတာဘယ်သူတော့ဆိုရှားကြည့်လိုက်ဒီတရားတွေ6ခုစုံမိခြင်းသာဖြစ်တယ်အဲ့ဒီမဲ့မျက်စိကန်းနေလို့ရှိရင်ငါမြင်တယ်ဆိုတာပြောလို့မရတော့ဘူးလေတခုခုပြတ်သွားလို့ရှိရင်ငါမြင်တယ်လို့ပြောလို့မရဘူး attention မရှိရင်လည်းငါမြင်တယ်လို့ပြောလို့မရဘူးစိတ်မဖြစ်ရင်လည်းငါမြင်တယ်လို့ပြောလို့မရဘူးအဲ့တော့ဘယ်သူကိုငါလို့ခေါ်မှလဲဘယ်သူကိုတရဝါလို့ခေါ်မှလဲလို့တေချာစဉ်းစားကြည့်လိုက်မယ်ဆိုရင်သုဒ္ဓဓမ္မပဝတ္တန္တိ phenomenon ဆိုတဲ့သဘာဝတရားတသက်မြတာဖြစ်နေတာဖြစ်တယ်တရဝါဆိုတာမရှိဘူးလို့သူဆိုလို့တယ်ခုခေတ်တော့ဥပမာပေးစရာတွေများပါတယ် talking clock ကြည့်လိုက်ပေါ့
အချိန်တန်လို့ရှိရင်ဘယ်နှစ်နာရီထိုးတယ်ဆိုတာသူကထားပြောတာဘယ်သူကပြောနာလဲတရဝပြောနာလားအဲ့ဒီပဲဖာကောင်ရှိနေတယ်လေဖြတ်ရှာကြည့်ဘာကောင်မှမရှိဘူးတဘာဝတရားတက်တက်ပဲရှိတယ်နော်အတန်သွင်းထားတာလေးကြောင့်မလို့သူကဒါထက်ပြောတာဒီချိန်ရောက်ရင်ဒါလေးပြောရမယ်ဆိုတာတရဝလည်းမဟုတ်ဘူးအကြောင်းညှိညွတ်သွားတဲ့အခါမှာဒီချိန်ဒါလေးကပေါ်လာရမယ်ဆိုတော့ကျွတ်တင်ပြီးတော့စီမံထားတဲ့အကြောင်းတရားတွေကြောင့်သာဖြစ်တယ်ဆိုလိုတာကခဏ၅ပါးယုံနာပေါ်တယ်ဆိုတာပဋိစ္စသမုပ္ပန္နအကြောင်းတရားကိုဆွဲပြီးတော့ဖြစ်ပေါ်လာတဲ့အရာသာဖြစ်တယ်ဒီထဲမှာအကြောင်းတစ်ခုချုပ်ယွင်းသွားတာနဲ့ဒါမဖြစ်တော့ငါမြင်နေဆိုတာမဖြစ်တော့မျက်စိပြက်နေပဲမဖြစ်ဘူးမြင်စရာအာယုံမရှိဘူးမဖြစ်ဘူးအတင်းရှင်မရှိရင်မဖြစ်ဘူးအိပ်ပျော်နေတဲ့စကုဝိညာဉ်စိတ်မရှိရင်မဖြစ်ဘူးနော်ဖတ်တာမဖြစ်ဘူးဝေဒနာမဖြစ်ဘူးမျက်စိတော့ကောင်းတယ်သူကအိမ်မောကြနေတယ်မဖြစ်ဘူးအဲ့တော့ဖြစ်လာတာဘာကြောင့်အလုံးစုံစည်းမှုလို့ဖြစ်တာအဲ့ဒီစုံစည်းလာတဲ့အရာတွေအလုံးဒီငါလို့ပြောရမယ့်ဟာတစ်ခုမှလည်းမရှိဘူးငါဟာလို့ပြောကြလည်းတစ်ခုမှမရှိဘူးအဲ့ဒါကိုငါလို့ထင်နေတယ်တရဝလို့ထင်နေတယ်ငါဟာလို့ထင်နေတယ်အဲ့ဒီအထင်တွေချောက်ကျိုးွယ်ကိုမွေးထင်ပြီးတော့လန့်နေတယ်လို့ပဲလူတွေကငါမှဖြစ်ရလေခြင်းဆိုတဲ့တောကတွေလာတယ်ငါဟာဆိုတဲ့တွေ့တာမှုတွေဖြစ်တယ်ငါနဲ့မတည့်သူဆိုရင်မုန်းတိမှုတွေလာနေအဲ့တော့ကိလေသာတွေပဲတိုးဖြစ်နေတော့တာပေါ့အဲ့ဒီအတွေးရှိနေသမျှကိလေသာတွေကြီးပဲထပ်ဆင့်ပြီးတော့ဖြစ်လာတာအဲ့ဒီသဘောတရားကိုအလေးနဲ့ထားပြီးတော့စဉ်းစားကြည့်ရမှာယောဂဝေဒနာဖြစ်လာလို့ရှိရင်ငါမှဖြစ်ရလေခြင်းငါလို့တွေးလိုက်တာနဲ့တောကဖြစ်သွားတာအဲ့ဒီလိုမတွေးပဲနဲ့ရှုံးတဲ့တရားဟာသူ့အကြောင်းနဲ့သူဖြစ်လာတာငါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးလို့ရှုပ်တရားနဲ့တရားတသက်မြတ်တာလို့စိတ်ထားနိုင်မဲ့ဆိုလို့ရှိရင်အဲ့ဒီအပြင်းမြင်နေမဲ့ဆိုရင်တောကဆံဖြစ်တော့တွေ့တာမှုမှမရှိတာတွေ့တာမှုမရှိရင်တောကဆံမရှိနိုင်တွေ့တာလို့တောကဖြစ်နေတာအဲ့တော့ယဟန္တာပုဂ္ဂိုလ်တွေကဘာဖြစ်လို့တောကမဖြစ်တာသူတို့ကဒါယုံနဲ့တက်တက်ပဲလို့မြင်သွားတယ်မြင်သွားသည့်အတွက်ကြောင့်ငါသိတာငါဒုက္ခရောက်တာငါယောဂရတာလို့မတွေးတော့ဘူးသူတို့ကြတော့မရှိတော့အဲ့လိုကိုမရှိတော့တာရှုပ်တရားဟာသူ့သဘောတိုင်းသူဖြစ်နေတာငါဖြစ်ချင်တာဖြစ်တာမဟုတ်ဘူးသူ့လိုတိုင်းသူဖြစ်နေတာငါဘာမှလိုက်ပြီးကြောင်းကြဆိုင်နေစရာမလိုဘူးဒုဆိုတာစဉ်းစားကြည့်လိုက်လို့ရှိရင်ကျမ်းမာနေတဲ့အချိန်တော့ငါလုပ်တယ်လို့ပဲထင်တာအနတ္တဆိုတော့တချို့ကယုံတော့မယုံအနတ္တကိုမပိုင်ဘူးကိုလို့မရဘူးလို့ထင်တာမယုံညဘူးအဲလေးဖြတ်သွားတဲ့အခါကျတော့မယုံလို့မရတော့ကိုလည်းကိုချီပဲလေငကိုတော့လည်းရှုခနဲ့ကြီးတခုချိုးရင်းသွားပြီဆိုလို့ရှိရင်ကိုလည်းလေးကိုမကျင်လို့ရလားမရကိုချီတော်လေးကိုကြွကျင်လို့ရလားမရအဲ့ဒါကိုကြည့်လိုက်လို့ရှိရင်ငါလှုပ်တာမဟုတ်ဘူးဆိုတာသိတာတယ်ဒါပြင်ဘယ်သူကလှုပ်တာတော့ဆိုရင်သဘာဝတရားတွေအကြောင်းဆိုညီညွတ်နေလို့ဖြစ်တာခုနကြည့်လေမျက်စိကလည်းကောင်းတယ်အဆင်အာရုံကလည်းလာထင်တယ်အတင်းရှင်လည်းရှိတယ်မြင်သိစိတ်ဖြစ်တယ်ဖတ်တာဖြစ်တယ်ဝေဒနာဖြစ်တယ်ဒီအကြောင်းစုံလာလို့ဖြစ်တာဖြစ်တယ်ကိုလှုပ်တာမဟုတ်ဘူးအဲ့ဒါဒါပေမဲ့လူတွေကထင်တာကိုလှုပ်တယ်လို့ထင်ကိုလှုပ်လို့မရဘူးဆိုတဲ့အခါကျတော့မှငါမှာယောဂဝေဒနာဖြစ်တယ်ဖြစ်ရလေခြင်းဖြစ်ကုန်တာအဲ့ဒီလူမမြင်မဲနဲ့အဝတ္တဝတ္တနာအနတ္တဆိုတာငါမဟုတ်ဘူးအဝတ္တဝတ္တနာငါအလိုတိုင်းဘာတစ်ခုမှလုပ်လို့မရဘူးသူ့သဘာဝတိုင်းသူ
အကြောင်းကျိုးညီညွတ်ရင်ဖြစ်တယ်အကြောင်းမညီညွတ်ရင်မဖြစ်ဘူးအကြောင်းကိုပဲစဉ်းစားအကြောင်းနဲ့အကျိုးအကြောင်းတရားတွေစုံညီရင်ဖြစ်မယ်အကြောင်းတရားတွေမစုံရင်မဖြစ်ဘူးမြင်တယ်ဆိုတော့တောင်ကြည့်ပါလားမျက်စိကလည်းကောင်းရမယ်မြင်တယ်အဆင်အာရုံကလည်းမျက်စိမှလာထင်ဟရမယ်attention လည်းရှိရမယ်မြင်သိစိတ်လည်းရှိရမယ်ဒါမှမြင်တယ်ဆိုတာဖြစ်တာလေတခုတည်းနဲ့ဖြစ်မှမဖြစ်တာအဲ့တော့ဒီအကြောင်းပေါင်းစုံစည်းလို့အကျိုးတစ်ခုရတာကိုပဲငါမြင်တယ်ငါလှုပ်တာငါကြည့်တာလို့စိတ်ကအဲ့လိုထင်သွားတယ်ငါကြည့်တာမဟုတ်ဘူးနော်မျက်စိကွဲသွားတဲ့လူကငါကြည့်တယ်ဆိုမျက်မှန်နဲ့ကြည့်တက်ပြီးမော့နေတယ်ဘာမှမမြင်အောင်နော်ငါကြည့်လို့မရတော့ဘူးအဲ့ကြတော့ဘာလို့လဲအကြောင်းမှမစုံတာအကြောင်းမစုံရင်မဖြစ်ဘူးလေအဲ့တော့ကိုလှုပ်တာဆိုတာတခုမှမရှိဘူးသဘာဝတရားတသက်မြတ်တာအကြောင်းနဲ့အကျိုးဖြစ်ပြီးတော့ဖြစ်နေတာလို့စိတ်ထဲမှာအဲ့လိုသိဖို့လိုတယ်အဲ့လိုသိလို့ရှိရင်ထိဋ္ဌိဆိုတဲ့အနှောင်ဘွယ်ကလည်းလွတ်သွားတယ်တဏှာဆိုတဲ့အနှောင်ဘွယ်ကလည်းလွတ်သွားတယ်အဲ့ဒီတဏှာဒိဋ္ဌိနဲ့ခန္ဓာ၅ပါးယုံနာတရားတွေပေါ်မှာမချင်းကပ်ဘူးဆိုလို့ရှိရင်အချုံနှောင်ကလွတ်မြောက်ခြင်းပဲဖြစ်တယ်အဲ့ဒါတွေနဲ့မြင်နေသမျှကာလပတ်လုံးအချုံနှောင်ထဲမှာချုံနှောင်ခံရခြင်းပဲဖြစ်တယ်လို့ဒါကဓမ္မရှုထောင့်ကနေပြောလို့ရှိရင်အဲ့လိုရတယ်နော်အဲ့ဒါကြောင့်မြတ်ဗုဒ္ဓဟောကြားတဲ့ဥပါဒိယမာနောဖတ္တောမာရတအနုပါဒိယမာနောဥပါဒိယအနုပါဒိယဆိုတာ negative နဲ့ပြောတာအနုပါဒိယနဥပါဒိယမာနောပဲဥပါဒိယမာနောဖတ္တောမာရတအနုပါဒိယမာနောဝိမု ക്തോ ပပိမတောဆွဲလန်းနေသူဟာချုံနှောင်ခံရသူဖြစ်တယ်တဏှာဒိဋ္ဌိဖြင့်ဆွဲလန်းနေသူသည်အချုံနှောင်ခံရသူသာဖြစ်တယ်တဏှာဒိဋ္ဌိဖြင့်ဆွဲလန်းမှုကင်းတဲ့ပုဂ္ဂိုလ်သည်အချုံနှောင်မှာလွတ်မြောက်သူဖြစ်တယ်ဆိုတာဓမ္မရှုထောင့်ကနေကြည့်ပြီးတော့ကိုယ့်ကိုလွတ်မြောက်အောင်သာဝရလွတ်မြောက်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေကုန်သတည်းရှေ့သက်ချရအောင်အရှင်ဖေယဖေယတူဤတို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ရှင်ကျင်းပါပြုလုပ်ကြ၍အဝဒဒါနဓမ္မဒါနတရားလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရွတ်သေးလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဗဝတ္ထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖို့ဖွာဆွေမျိုးညတ်တိတို့အားကုသိုလ်အမြတ်ဝေငှပါကုန်၏သာသနာတော်ဆောင်နှင့်လောကဆောင်နှင့်တို့အားကုသိုလ်အမြတ်ဝေငှပါကုန်၏32ဘုံကျင့်နေကုန်သော
လုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း